ချစ်တော်သူများအားလုံးမင်္ဂလာပါရှင်ပြမစိုးတရားနှလုံးသွင်းနေထိုင်သည့်သင်္ကန်းကနေကျူစုပါတယ်ဒီကနေ့ကတော့သင်္ကန်းစာအသစ်တွေကိုဒီနေ့ D28 ပါရှင်28ရောင်းနေဖြစ်ပါတယ်ချစ်တော်သူတွေကိုကျမအနေနဲ့ဒီနေ့ရဲ့သင်္ကန်းစာအသစ်တွေမပြောခင်မှာချစ်တော်သူတွေအားလုံးကိုကျမရဲ့ချစ်ချင်းမြတ်တာတွေကိုပေးပို့လိုက်ပါတယ်အားလုံးပဲကျန်းမာပါစေချမ်းသာပါစေနှလုံးစေဝံဤချမ်း၍ဘေးကင်းလိုရာပြည့်ကြပါစေရှင်အဲ့တော့ကျမတို့ဂျမဆိုတရားနှလုံးသွင်းနေထိုင်ပြီးဒီနေ့မှကျမတို့ဆက်လက်ပြီးတော့လေ့ကျင့်ရမယ့်လေ့ကျင့်ခန်းတစ်ခုရှိပါတယ်အဲ့ဒါကတော့ဗာလေလို့ပြောရင်The power of patience လို့ခေါ်တဲ့เนาะစိတ်ရှိသီးခံရမယ်လေ့ကျင့်ခန်းလေးတစ်ခုဖြစ်ပါတယ်။အဲ့ဒီလေ့ကျင့်ခန်းတစ်ခုကိုမပြောခင်မှာစိတ်ရှိသီးခံခြင်းရဲ့เนาะအကျိုးရလဒ်ဟာဘာတွေရှိသလဲ။ဘလိုမျိုးကိုယ့်ရဲ့ဘဝနဲ့နေထိုင်မှုဆက်ဆံရေးလူပတ်ဝန်းကျင်အတိုင်းအဝိုင်းကိုဘလိုဖြစ်စေသလဲဆိုတာကိုကျွန်မအနေနဲ့စစ်တော်သူတွေကိုပြောပြချင်ပါတယ်เนาะမြတ်စွာဘုရားရှင်ရဲ့เนาะဖြစ်ရဲ့နေတကယ်ကိုမြတ်စွာဘုရားရှင်ရဲ့တပည့်တာဝကတူဖြစ်တဲ့မထေရတပါးရဲ့အဖြစ်ပြက်လေးကိုကျွန်မကเนาะနမူနာထားပြီးတော့စေတောသူတွေကိုကျွန်မကပြောပြပါမယ်။ဥယင်လေးကိုအပန်းဖြေထွက်လာတဲ့မင်းကဥဒေနာမင်းလို့ခေါ်ပါတယ်။အဲ့ဒီမင်းကြီးကသူကဥယင်လေးကိုအပန်းဖြေခီးထွက်လာတာဖြစ်တယ်။သူကသူ့ရဲ့မိဖုရားကြီးရဲ့မောင်မမိတ္တန်ကြီးကိုခေါ်ပြီးတော့ဥယင်လေးကိုသူကအပန်းဖြေခီးထွက်လာတာဖြစ်တဲ့အတွက်เนาะဥယင်လေးမှာပဲသူကเนาะတီးမုတ်ကခုံနာတွေလောက်ကြတယ်ပြီးတော့เนาะဒီမောင်မမိတ္တန်တွေအားလည်းကပြပြီးတော့ဖြောပြကြတယ်ပေါ့เนาะအဲ့လိုဖြောပြပြီးတော့မင်းကြီးကအရေးကောင်းတဲ့တစ်ပင်တစ်ပင်အောင်မှာပဲသူကအပန်းဖြေပြီးတော့အိတ်ဆက်သွားတယ်။အဲ့လိုအိတ်ဆက်တဲ့အခါကျတော့မိဖုရားကြီးကသူကနော်အဲမောင်မမိတ္တန်ကိုခေါ်ပြီးတော့သူကဥယျာဉ်ထဲမှာသူကလှည့်လည်ပြီးတော့သူကသွားကြည့်တယ်ပေါ့နော်။အဲ့လိုသွားကြည့်တဲ့အခါမှာနော်တစ်ပင်တစ်ပင်အောင်မှာတရားအားထုတ်နေတယ်ဘာဝနာတရားအားထုတ်နေတယ်နော်မထေရဟန္တာမထေကိုသူကတွေ့လိုက်တယ်။တွေ့လိုက်တဲ့အခါကျတော့သူကအော်ဒီဟာပေါ့နော်ဒီအမျိုးသားဟာကြံအိမ်လက္ခဏာကလည်းတော်တော်ကိုအီးချမ်းနေဒီငိမ့်နေပေါ့နော်အဲ့ဒီဂျဟနာမထေရှိရနေပြီးတော့နော်ကောင်းမွန်တဲ့ energy တွေကအဲ့ပတ်ဝန်းကျင်မှာသူကပြန့်နှံ့နေတယ်နော်သူရဲ့နော်ဘယ်လိုပြောမလဲအရှင်အဝါပေါ့နော်သီလသမာဓိသိက္ခာဟန်ဖြစ်တဲ့နော်ယဟန်တပါးရဲ့အရှင်အဝါအရာဆိုလို့ရှိရင်နော်လူတွေရဲ့နော်အီးချမ်းမှုနဲ့နော်ဒီသူတော်စင်သူတော်မြတ်တည်းရဲ့အီချမ်းမှုနဲ့ဟာမတူဘူးပေါ့နော်အဲ့တော့မိဖုရားကြီးကစိတ်ထဲမှာထူးခြားတယ်နော်ဒီရှင်မြတ်ဟာဒါထူးခြားတဲ့လူပဲအဲ့တော့ဒါသူတော်စင်တစ်ပါးဖြစ်လိမ့်မယ်ဆိုပြီးတော့နော်မိဖုရားကြီးကနားလေလိုက်တယ်ပေါ့နော်ချစ်ချင်းတောင်မြင်လိုက်တာနဲ့ဟာဒါကတော့ကျန်ရင်လက္ခဏာကိုအကဲခတ်လိုက်တာနဲ့သူတော်စင်တစ်ပါးဖြစ်လိမ့်မယ်ပေါ့နော်အဲ့လိုမြင်တဲ့အခါကျတော့မိဖုရားကြီးကမောင်မမိတ္တန်ကိုခေါ်ပြီးတော့သူကနော်မောင်မမိတ္တန်အကုန်လုံးမခေါ်ဘူးတချို့ခေါ်ပြီးတော့အဲ့ဒီနော်အရှင်သူတော်စင်မျက်ရှိကိုသူကရှောက်သွားတယ်ပေါ့နော်အဲ့လိုရှောက်သွားတဲ့အခါကျတော့သူတော်စင်မျက်ကိုတွေ့လိုက်တဲ့အခါကျတော့သူကနော်တရားဟောပေးပါเนาะတုံတင်ဆုံးမပါဆိုပြီးတော့အဲ့ဒီအရှင်သူတော်စင်မြတ်ကိုရှောက်ထားတယ်เนาะအဲ့လိုရှောက်ထားတဲ့ခါမှာအရှင်သူတော်စင်မြတ်ကိုသူကအဲ့လိုရှောက်ထားနေတဲ့အချိန်မှာတစ်ဖက်ကလည်းเนาะရှင်မင်းကြီးကသူနိုးလာတဲ့ခါမှာသူ့မနာမှာမိဖုရားကြီးရှိတာမတွေ့ဘူးပေါ့เนาะမိဖုရားကြီးရောမောင်မမိတ္တန်ကြီးရောသူကမတွေ့တဲ့ခါကျတော့သူကဟာဘယ်ရောက်သွားလဲဆိုလိုက်ကြည့်တဲ့ခါကျတော့เนาะအဲ့လိုပဲเนาะအရှင်ကိုယ်တည်းကိုယ်ဟာအရှင်တောက်ပနေတဲ့เนาะလုံးဝကိုတည်ငြိမ်အေးချမ်းနေတဲ့เนาะအမျိုးသားရဲ့အမျိုးသားတဦးပေါ့သူ့အမြင်ကတော့ဒါဟာအမျိုးသားပဲပေါ့เนาะအမျိုးသားတဦးနာမှာမိဖုရားကြီးရောမောင်မမိတ္တန်ကြီးရော
ဝမ်းရံပြီးတော့ဝင်းရံနေတာကိုတွေ့ရတယ်ပေါ့နော်သူကတွေ့ရတဲ့ခါကျတော့ဟာငါမိဖုရားကြီးကနော်ဘယ်လိုအမျိုးသားနာမှာသွားပြီးတော့ဝင်းရံနေတာလဲပေါ့သူကပုထုဆင်ဖြစ်တဲ့အတွက်ပုထုဆင်စိတ်နဲ့ပဲသူကစဉ်းစားတယ်ပေါ့နော်အဲ့လိုစဉ်းစားတဲ့ခါကျတော့သူ့အနေနဲ့ကဒါသူတော်စင်သူတော်မြတ်လို့လဲသူကနော်နားမလဲဘူးတခြားအမျိုးသားတယောက်နာမှာသူ့ရဲ့မိဖုရားကြီးကနော်ခါစားပြီးတော့သူကနော်မဟုတ်သူအမျိုးသားလည်းဘာတွေပြောနေမှလဲသူကမသိဘူးနော်အမိဖုရားကြီးကလည်းအဲ့ဒီအမျိုးသားလေးနာမှာယူယူတည်တည်လေးထိုင်ပြီးတော့ခါစားပြီးတော့နော်အဲ့ဒီအမျိုးသားပြောတာတွေကိုနားဆင်နေတယ်ပေါ့အဲ့တော့ပြောမယ်ဆိုတော့ဘင်းကြီးကပြောမယ်ဆိုတော့ခြေဝင်သွားတာပေါ့နော်အဲ့လိုခြေဝင်တဲ့ခါကျမနာလိုတဲ့စိတ်နဲ့ तू อ่ะနော် तू อ่ะပုထုဇဉ်စိတ်ဖြစ်တယ်နော်ပုထုဇဉ်စိတ်ဖြစ်တဲ့အတွက် तू อ่ะထောင်းနဲ့ဒေါသထွက်သွားတယ် तू မိဖုရားကြီးကတခြားအမျိုးသား तू ထက်လဲအများကြီးနော်တည်ငြိမ်နေတယ်အေးချမ်းနေတယ်ရုပ်ရည်အဖြစ်လဲအေးချမ်းနေနော်တဏ္ဍာအဖြစ်လဲတည်ငြိမ်နေစိတ်နှလုံးကလည်းယဟန္တာဖြစ်တဲ့အတွက်ဖြူစင်ပြီးတော့သူကနုညံ့နေတာတွေ့ရတော့เนาะဒီယဟန္တာတပားရဲ့အရှိန်အဝါကိုတွေ့ရတဲ့ခါကျမိကြီးကပို့ပြီးတော့မနာလိုတာတွေသူကပို့ပြီးတော့ဖြစ်လာတယ်เนาะမနာလိုတာတွေဖြစ်လာတော့သူကစံတန်းလာတယ်ငကိုလဲကိုကမင်းဆိုတာကเนาะပြောမယ်ဆိုရင်ရှင်เนาะလောဘကြီးတယ်ဒေါသကြီးတယ်เนาะအဲ့တော့လောဘနဲ့ဒေါသကြီးတဲ့လူတယောက်ဟာเนาะလုံးဝကိုဒေါသနဲ့လောဘကိုပယ်တတ်ထားပြီးသားဖြစ်တဲ့ယဟန္တာတပါးကိုမြင်တဲ့အခါမှာသူကဘလို့မှမရှင်နိုင်ဘူးမရှင်နိုင်ဘူးเนาะရုပ်ရည်အားဖြင့်လည်းမရှင်နိုင်တာတွေ့ရတယ်။ဒါဖြင့်မိဖုရားကြီးကလည်းเนาะခါတဲ့သူနဲ့စကားပြောစင်မှာတောင်မှမတွေ့ရဘူးတဲ့ကြီးညိုခြင်းနေလေးစားခြင်းနေเนาะဒါဒီအားလုံးနော်တိမ်မွေခြင်းနေရှိပြီးတော့တရားနာနေတာတွေ့လိုက်ရတော့မင်းကြီးကအင်မတန်ကို तू ကစိတ်ဆိုးသွားတယ်စိတ်ဆိုးတာနဲ့ तू ကဒေါသနဲ့ပဲ तू ကအဲ့ဒီအမျိုးသားပြောမယ်ဆိုရင်တော့အရှင်းပြနေလားမထင်တော့သွားပြီးတော့ तू ကကြည့်လိုက်တော့သွားတဲ့ခါဩဒါကတော့နော်ဟိုသင်္ကန်းဝတ်ထားတယ်ဆိုတော့ဒါကတော့ယဟန်ပဲပေါ့နော်အဲသူ့အမြင်မှာတော့ဒါယဟန်နာလို့ तू ကမသိဘူးပုထုရှင်ဖြစ်တဲ့အတွက်ယဟန္တာကိုတွေ့ရင်လေဒါကတော့ယဟန္တာအစင်ရှိပါလားဆိုတာကိုမင်းကြီးကမသိဘူးမသိတဲ့အတွက်ဒါဟာသင်္ကန်းဝတ်ထားတဲ့တာမန်เนาะသင်္ကန်းဝတ်ထားတဲ့ဖုံးတော်တစ်ပါးပဲဖုံးကြီးတစ်ပါးပဲပေါ့ तू ကအဲ့ဒီလိုပဲ तू ကမြင်လိုက်တယ်အဲ့လိုမြင်လိုက်တဲ့ခါကျတော့ तू ကအဲ့ဒီအရှင်နာကိုတွားလိုက်တယ်တွားလိုက်ပြီးတော့ तू ကဘာပြောလဲဆိုတော့သင်္ကန်းဝတ်ထားတဲ့နော်ကိုတော်တပါးဟာမိမတွေနဲ့ဒီလိုမျိုးနေတာနော်ตายာနေတာပေါ့အဲ့ဒါကသိရှိဖို့ကောင်းနေသင်္ကန်းခြုံထားပြီးတော့ဒီလိုမိမတွေနဲ့တတရရမနေသင့်ဘူးလို့နော်အဲ့ဒီမထေမြတ်ကရဲ့တိတ်ခါနဲ့နော်တိတ်ခါကို तू ကပြောမယ်ဆိုရင်တော့တိတ်ခါနဲ့ကို तू ကစော်ကားမိတ်စကားမျိုးကို तू ကပြောတယ်ပေါ့နော်အဲ့လိုပြောလိုက်တဲ့ခါကျတော့မထေမြတ်ကြီးอ่ะနော်ဟာဟိုဖုံဖုံဖုံကြီးတစ်ပါးကိုသွားပြီးတော့မိမတွေနဲ့နော်ဒကာမတွေနဲ့ဒီလိုမျိုးရောထွေးရှက်ရှင်နေပြီးတော့ตายာနေတာသိချက်ဖို့ကောင်းတာပဲလို့ပြောရင်နော်တာမန်ဖုံကြီးဆိုရင်တော့နော်လူသားဖြစ်တဲ့တာမန်ဖုံကြီးဆိုရင်တော့စိတ်တည်တိုးဒေါသတွေထွက်ပြီးတော့ပြန်တုံ့ပြန်มาပေါ့ဒါပေမဲ့ယဟန္တာလည်းဖြစ်တယ်နော်နောက်တစ်ခုကသီးခံတတ်တဲ့နော်ဒေါသအလောဘနဲ့အဒေါသနော်ရှိနေတဲ့ယဟန္တာဖြစ်တဲ့အတွက်မိကြီးကိုဘာမှမပြောဘဲနဲ့နော်တိတ်ဆိတ်စွာပဲသူကငြိမ်သက်စွာပဲမထေရထိုင်နေတယ်ပေါ့နော်အဲ့လိုထိုင်နေတယ်ဘာမှလည်းမပြောဘူးငြိမ်သက်စွာပဲထိုင်နေတာတွေ့ရတဲ့ခါကျတော့မိကြီးကပို့ပြီးတော့သူကစိတ်ဆိုးလာတယ်ဟင်ငါလိုမင်းတစ်ပါးကဒီလိုပြောတာဒါမှငါ့ကိုပမာမခန့်လောက်တာလားနော်ဒီကိုတော်ကငါ့ကိုပမာမခန့်လောက်တာလားဆိုပြီးတော့ तू อ่ะဓာရှည်ကိုတခါတည်းဆွဲထုတ်လိုက်ပြီးတော့เนาะအဲ့ဒီမထေကို तू อ่ะဓာရှည်ကင်ပြီးတော့เนาะမထေကို तू อ่ะချင်းချောက်တယ်မင်းဆိုတော့เนาะချင်းချောက်တယ်เนาะချင်းချောက်တဲ့ခါကျတော့လေမထေကကြောက်ရွံ့ခြင်းတုန်လှုပ်ခြင်းမရှိဘူးရင်းကျက်တဲ့သမာဓိတည်ငြိမ်နေเนาะရုပ်ရည်အားဖြင့်လည်းတည်ငြိမ်နေအပြုမူအားဖြင့်လည်းတည်ငြိမ်နေတည်ငြိမ်ပေမဲ့ကြောက်ရွံ့တာမရှိတဲ့အတွက်နုညံ့ပြီးတော့သူဟာเนาะပျော်ပြောင်းနေအဲ့လိုဖြစ်တဲ့ခါကျမင်းကပို့ပြီးတော့စိတ်ကတို့သွားတယ်เนาะဘာကြောင့်လဲဟာ
မင်းတစ်ပါးကနေပြီးတော့ဓာတ်နဲ့เนาะဒီဟိုချင်းချောင်းနေတာဟိုတောင်မှလုံးဝတည်ငြိမ်တော့အိမ်ကြီးအပြည့်နဲ့တစ်ဆက်ကလေးမှเนาะညနာလေးပြတ်မသွားဘူး twin ပြင်းလေးပြတ်မသွားဘူးအိမ်ကြီးလေးပြတ်မသွားတဲ့အတွက်အရန်ကုန်မင်းကြီးက तू ကစိတ်တူသွားတဲ့ခါကျတော့ဘာလုပ်လဲဆိုတော့ဒါပေမဲ့မင်းကစိတ်တူပေမဲ့เนาะကိုတော်တပားကိုမင်းကြီးကသူ့ရဲ့မိဖုရားကြီးနဲ့မောင်မမိတ္တန်ကြီးရှေ့မှာမူးမတ်တွေနာရှေ့မှာ तू ကတပ်ပလိုက်တယ်ဆိုရင်လည်း तू ကနာမည်ပြတ်မှာလဲ तू ကကြောက်တယ်เนาะဟွန်းနာမည်ပြတ်မှာကြောက်တဲ့မင်းနေလဲရှိသေးတယ်တော်သေးတယ်เนาะအဲ့တော့နာမည်ပြတ်မှာကြောက်တယ်ကြောက်တဲ့ခါကျတော့မင်းကြီးကဘလို့လုပ်လဲလို့ပြောရင် तू အဲ့နားမှာရှိနေတဲ့ချတောင်မို့ကြီးဟိုတွေ့တဲ့ခါကျတော့အဲ့မှာချတောင်မို့ကြီးမှာတွေ့ခါပျောစိတ်တွေပေါ့နော်ပြင်းနဲ့နေတယ်ရှော့ချတောင်မို့ကြီးတွေ့တော့အဲ့ကိုတော်ကို तू ကအဲ့ချတောင်မို့ကြီးကို तू ကနော်မပြီးတော့သူ့ရဲ့မူးမတ်တွေကိုမခိုင်းသူ့ရဲ့စစ်တီတွေကိုမခိုင်းပြီးတော့ကိုတော်ရဲ့ပေါ်အဲ့ချတာမိုးကြီးကိုပစ်ချပလိုက်တယ်เนาะအဲ့လိုမျိုးရိုင်းဆိုင်စွာသူကပြုတ်မှုလိုက်တယ်ပစ်ချလိုက်တဲ့ခါကျတော့เนาะအဲ့ချတောင်နေရနေပြီးတော့အဲ့အရှင်ကိုတော်မြတ်ကိုချတောင်နေရကူးသွားတာပေါ့ကူးပေမဲ့ရှင်သူတော်မြတ်ကဆက်ပြီးတော့သူကတရားဘာဝနာအားထုတ်နေတယ်เนาะအဲ့လိုအားထုတ်လိုက်တဲ့ခါအဲ့လိုမြင်တဲ့ခါကျတော့လူတမန်ဆိုရင်တော့เนาะကိုယ့်ရဲ့ကိုဘော်ကိုဒီချတောင်မိုးကြီးနော်ဒီဟိုပျောစိတ်တွေဒါခါချင်းနေအဲ့အဲ့လိုမျိုးတွေချလိုက်တယ်ဆိုခါချင်းအုံကြီးချလိုက်တယ်ဆိုရင်စဉ်းစားကြည့်လေဘလို့ဖြစ်မလဲဆိုတာနော်ကြိုက်မှာပေါ့ဒါပေမဲ့ဒီရဟန္တာလည်းဖြစ်တယ်မေတ္တာအားလည်းကောင်းတယ်ပြောမယ်ဆိုတော့ဗြဟ္မစိုးတရားနဲ့အညီနေထိုင်တဲ့ရဟန္တာတစ်ပါးဖြစ်တဲ့အတွက်မင်းကြီးရဲ့ရက်ဆက်တဲ့ရိုင်းဆိုင်နဲ့အပြုမူကိုလည်းသူကမတုံ့ပြန်ဘူးနော်အဲ့လိုမျိုးခါချင်းနေကိုပေါ်တက်တဲ့ဝေဒနာပေါ့နော်ဆင်းရဲဒုက္ခပဲဝေဒနာဆိုတာဆင်းရဲဒုက္ခပဲအဲ့ဒီဆင်းရဲဒုက္ခကိုလေနော်ယဟန္တာမထေရကြီးကသီးခံပြီးတော့ငြိမ်သက်စွာနဲ့တုံ့ပြန်တယ်နော်အဲ့လိုငြိမ်သက်စွာနဲ့တုံ့ပြန်တဲ့ခါကျတော့မိဖုရားကြီးရောနော်မမမိတ္တန်ကြီးရောမူမတ်ကြီးရောဟာအရှင်ဖုရားပေါ့နော်ဒီဘုရင်မင်းကြီးကိုအရှင်မင်းကြီးဒီသူတော်စင်သူတော်မြတ်ဟာနော်တမန်ပုဂ္ဂိုလ်တော့မဖြစ်နိုင်ဘူးအရှင်မင်းကြီးကဒီလိုမျိုးနော်ဟိုပေါ့ဒေါသနဲ့တုံ့ဆက်ဆံမိတဲ့ပုံမှာတောင်မှဒီမထေမြတ်ကြီးဟာနော်ဘာမှမတုံ့ပြန်တဲ့အပြင်ကြံအင်လက္ခဏာကိုကြည့်ရတော့လေဒါမြတ်စွာဘုရားရဲ့နော်သားတော်တစ်ပါးပဲဖြစ်ဖို့များပါတယ်အဲ့တော့အရှင်မင်းကြီးဒီမြတ်စွာဘုရားရှင်ကဒီအကြောင်းကိုသိရင်လေဒါတပည့်တော်တို့တိုင်းမီဟာမျက်နာပြည့်ရပါမယ်ပေါ့နော်အဲ့ဒါကြောင့်အရှင်မင်းကြီးသီးခံတော်မူပါဆိုပြီးတော့မင်းကြီးကိုပဲဖြောင်းဖျားတယ်ပေါ့နော်အဲ့တော့မိဖုရားကြီးကလည်းဘူးထောင်ပြီးတော့မင်းကြီးကိုဖြောင်းဖျားတဲ့ခါကျတော့မိဖုရားကြီးကဖြောင်းဖျားတဲ့ခါကျတော့เนาะမင်းကြီးကလည်းမိဖုရားကြီးကဖြောင်းဖျားတယ်ဆိုတော့เนาะသူ့ရဲ့ဒေါသတွေနဲ့เนาะရက်ဆက်တဲ့ပြုမှုတွေရိုင်းဆိုင်တာတွေယုံမာတာတွေကိုသူချစ်တဲ့မိန်းမတယောက်ရှိမှ तू ကမပြချင်ဘူးเนาะမပြချင်တဲ့အတွက် तू ကမင်းကြီးကခဏလေးစဉ်းစားလိုက်တယ်ပေါ့เนาะအဲ့ဒါနော်တဘာဝပဲတချို့ယောက်ျားကောင်းနေကသူတို့ချစ်တဲ့မိန်းမရဲ့ရှေ့မှာသူတို့ရဲ့ပုံပြပန်းပြအခြေအနေကိုမပြချင်ဘူးနော်မိန်းမဆိုတဲ့သဘောကလည်းအမျိုးသမီးပေါ့နော်အမျိုးသမီးရဲ့သဘောကလည်းကိုယ့်ရဲ့ခင်မွန်းမှားတော့မယ်ဆိုရင်နော်ဖြောင်းဖြားရတယ်နော်မှားနေပြီဆိုရင်နော်မမားခင်ကလေးကမှားတဲ့အပြုမူမျိုးလုပ်ရမျိုးမလုပ်မိအောင်လို့နော်ကိုယ့်ရဲ့ခင်မွန်းမကျူးလို့မိအောင်အမားတရက်ကိုမကျူးလို့မိအောင်လို့เนาะဇနီးကောင်းတို့ကမကျူးလို့မိအောင်ကိုကဖြောင်းဖျားတယ်တာမြင်ရတယ်ကြိုတင်းကာကွယ်ပေးရတယ်ပေါ့เนาะအဲ့တော့ဒါကဇနီးကောင်းတို့ရဲ့ဝတ္တရားထဲမှာပါပါတယ်เนาะကိုရဲ့ခင်မုန်းဟာမကောင်းမှုတစ်ခုကိုလုပ်တော့မယ်လို့ကိုကခံမှန်းမိပြီဆိုရင်အဲ့ဒီမကောင်းမှုကိုမလုပ်မိအောင်လို့ဇနီးတွေကနေပြီးတော့ကြိုတင်ပြီးတော့သူကဖြောင်းဖျားရတယ်ပြောကာကွယ်ရတာပေါ့เนาะကိုခင်မုန်းကိုကာကွယ်ခြင်းဟာကိုမိသားစုကိုကာကွယ်ခြင်းပဲเนาะအဲ့တော့မင်းကြီးကိုမကောင်းတာမလုပ်မိအောင်ကာကွယ်ခြင်းဟာကိုတိုင်းကြီးကိုကာကွယ်ခြင်းပဲအခုကျွန်တော်တို့တိုင်းပြည်မှာဆိုရင်ကြည်လေเนาะဟိုမအလားကစစ်အာဏာကင်ထားတယ်စစ်အာဏာပိန်ထားတယ်เนาะဒါတိုင်းပြည်ကိုဓာမိုးပြီးတော့အုပ်ချုပ်နေတယ်မအလားရောမအလား
သူ့ရဲ့မကောင်းမှုတွေမလုံမိအောင်လို့သူ့ဇနီးကအမှန်တော့เนาะမကောင်းမှုတွေမလုံမိအောင်เนาะဖြောင်းပြရမယ်เนาะဟာဒီလိုမျိုးအပြစ်မဲ့တဲ့ပြည်သူတွေကိုမတတ်ပါနဲ့เนาะနေအိမ်တွေမီးရှို့တာတွေရောမလုပ်ပါနဲ့เนาะလူတွေကိုဒီလိုမျိုးเนาะအပြစ်မရှိဘဲနဲ့မတရားအမှုတွေဆင်ပြီးတော့ဖမ်းထားတာလည်းတိတ်ကိုရှက်ဖို့ကောင်းပါတယ်เนาะအဲ့ဒီလိုမျိုးသူကဇနီးဖြစ်တဲ့เนาะဇနီးတွေကဖြောင်းဖြားပြီးတော့ပြောရမယ်နေအိမ်တွေမီးရှို့နေတာတွေเนาะအိမ်တွေသိမ်းပြီးတော့เนาะဖျက်သိမ်းခိုင်းတာတွေเนาะနောက်ကျောင်းတွေစာသင်ကျောင်းတွေမှာဘုံကျဲတာတွေကလေးတွေကိုတတ်ပစ်တာတွေเนาะကျောင်းသားလေးတွေကိုသေးတမ်းပေးတာတွေဒါမျိုးတွေကအမှန်တော့เนาะအစ်မတန်းကိုရက်ဆက်ရုံမှာဂျန်တန်းနဲ့နော်အပြုမူတွေဆုံးဖြတ်ချက်တွေဖြစ်ပါတယ်ဒါတွေကိုမလုပ်ပါနဲ့လို့မလုပ်သင့်ပါဘူးဆိုတာကိုမအားလာကိုသူ့ရဲ့ဇနီးကတားကိုတားရပါမယ်အဲ့ဒါမှသာလေအဲ့ဒီအမျိုးသမီးဟာဇနီးကောင်းဖြစ်မှာပါအဲ့ဒီလိုပဲမူးမတ်တွေကလည်းကိုယ့်ရဲ့ဘယင်မကောင်းတာမလုပ်မိအောင်တားမြင်ရတယ်လို့ပဲเนาะမအားလာတော့ جماعه ဘယင်လို့ပြောတာမဟုတ်ဘူးဒါပေမဲ့လက်ရှိမှာတော့သူဟာဓာမူပြီးတော့အုတ်ချုပ်နေတယ်အာနာရှိတယ်အာနာရှင်ဖြစ်နေတယ်เนาะသူ့မှာသူ့ဘေးနားမှာပတ်ဝန်းကျင်မှာရှိတယ်သူ့ရဲ့တပည့်တွေပြောမယ်ဆိုရင်သူ့ရဲ့လက်အောက်ငယ်သားတွေကသူ့ကိုမကောင်းတာမလုပ်မိအောင်တားရမယ်เนาะအဲ့လိုတားခြင်းအဖြစ်အဲ့လိုတားမှသာလေတိုင်းပြည်ကိုကာကွယ်ရာရောက်တယ်အဲ့လိုမဟုတ်ဘဲနဲ့ခြားတာခြားနော်အာတိုင်းဘူဟိုဟာပေါ့ဟိုအရှင်မင်းကြီးလှုပ်တာလှုပ်တတ်တာတတ်ဆိုတဲ့အဲ့လိုဆိုရင်မင်းဟာလည်းဘာပဲပြောပြောမြှောက်ပေးတဲ့လူရှိရင်မဟုတ်တာတွေလုံးမှာပဲအဲ့တော့ကျမတို့တိုင်းပြည်မှာလည်းအဲ့ဒီလူမျိုးနော်တိုင်းပြည်ပေါ်မှာစိတ်စေတနာထားတဲ့နော်တိုင်းသူပြည်သားတွေကိုမေတ္တာတရားထားတဲ့နော်မိဖုရားကြီးလိုအမျိုးသမီးတွေလိုတယ်နော်နောက်ပြီးတော့เนาะကိုယ့်ရဲ့ဆရာသမားကိုယ့်ရဲ့အထက်လူကြီးကိုမကောင်းတာမလုံမိအောင်เนาะတားမြစ်တဲ့သူမျိုးတွေကျမတို့တိုင်းနေအခုအခုအချိန်လေးမှာမအားလာတော့အဖွဲထဲမှာစကားစတွေထဲမှာလိုပါတယ်เนาะအဲ့လိုမရှိတဲ့အခါဘာဖြစ်လဲဆိုတော့အဲ့ဒီမအားလာဟာမကောင်းမှုတွေကိုနေတသူကစက္ကန့်နဲ့အများသူဟာကျူးလွန်နေတယ်ပေါ့เนาะအဲအဲ့ဒီလိုမြတ်ဒီမှာရှိတဲ့เนาะမင်းကြီးကတော့သူကဘာဖြစ်သွားလဲသူ့ဇနီးကလည်းသူ့ကိုတားတယ်သူ့ရဲ့မူးမတ်တွေကလည်းသူ့ကိုတားတဲ့အခါမှာသူကမလုပ်တော့ဘူးမလုပ်တော့ဘဲနဲ့သူကဘာလုပ်လဲရှက်သွားတယ်သူကနော်ဟာဒီလိုမလုပ်သင့်ပါဘူးလို့ဝိုင်းပြောတဲ့အခါကျသူကရှက်သွားတယ်ရှက်သွားပြီးတော့သူကဘာလုပ်လဲဆိုတော့နော်နန်းတော်ပြန်တယ်ပေါ့အဲ့လိုမျိုးသူတော်စင်တစ်ပါးကိုနော်ဒီမင်းကြီးကသူကနှုတ်နဲ့လဲစော်ကားတဲ့အပြင်เนาะပထမတော့မနှောကန်เนาะ तू อ่ะမနှောကန်ပြီးလို့ရှင် तू อ่ะနှုတ်နဲ့ပါစော်ကားလိုက်တဲ့ဝစီကန်ပြီးတော့ तू อ่ะကိုထိလက်ရောက်ကိုဒီခါချင်းအုံကြီးကိုဒီအရှင်မြတ်ကြီးပေါ်မှာအရှင်မြတ်ပေါ်မှာ तू อ่ะတင်ပြီးတော့အရှင်မြတ်ပေါ်မှာเนาะအနာတရားဖြစ်အောင် तू သိချာကိုတမင်တကားကိုရွေချက်ရှိရှိနဲ့လှုပ်လိုက်တဲ့အတွက်ကာယကံလေးမြောက်တယ်ပေါ့เนาะအဲ့ဒီ၃ကံကံ၃ကံကို तू ကကျူးလွန်လိုက်တယ်အဲ့လိုကျူးလွန်ပြီးတဲ့ခါကျတော့သူကเนาะမြတ်စွာဘုရားကလည်းဒီသတင်းတော်ကိုကြားသွားတဲ့ခါကျတော့เนาะမြတ်စွာဘုရားကလည်းဒီသတင်းကိုကြားတယ်ပေါ့เนาะမိကြီးကလည်းဒါကိုသူကသိသွားတဲ့ခါရှက်သွားတဲ့ခါကျတော့မိကြီးကဒီအရှင်မြတ်ကိုသူကသူ့ရဲ့နန်းတော်ကိုပြင်ပြီးတော့သူကတောင်းပန်တယ်เนาะအဲ့လိုမျိုးတောင်းပန်တဲ့ခါကျတော့တောင်းပန်ပေမဲ့လေသူကျူးလွန်ခဲ့တဲ့အပြစ်ကချိန်မသွားဘူးเนาะဒီအရှင်မြတ်ကတော့သူကသူတော်စင်ဖြစ်တဲ့အတွက်သူတောင်းပန်တာကိုလက်ခံပြီးတော့သူကတော့ခွင့်လွတ်တယ်သို့တော့เนาะသူတော်စင်ကခွင့်လွတ်လိုက်ပြီးမြသူကျူးလွန်ခဲ့တဲ့အပြစ်ခါဝစ်ဖြစ်သွားတဲ့အတွက်ဘလို့မှသူကအဲ့ဒီเนาะသူ့ရဲ့အပြစ်ရဲ့မကောင်းမှုရဲ့အကျိုးကိုသူကအခုလက်ရှိဘဝမှာလည်းသူကခံရတယ်ဘလို့ခံရသလဲပေါ့เนาะအဲ तू आ ဒီဟာတွေကို तू ဘလို့ပြောမလဲဒုက္ခဆင်းရဲပေါ့เนาะပြောမယ်ဆိုတော့ तू တော်စင်ကို तू आ ပြင်မာလိုက်တယ်ကိုယ့်ထက်သီလသမာဓိသိက္ခာပေါ့เนาะအဲ့လိုမြင်မာနေတဲ့เนาะ तू တော်စင်ကိုကိုကเนาะပြင်မာလိုက်မိတဲ့အပြစ်ဒဏ်ဟာလဲ तू ကငရဲလူငရဲကိုဖြစ်စေတဲ့အပြစ်မျိုးပါပဲเนาะအဲ့တော့ तू आ ဆင်းရဲဒုက္ခပေါ့เนาะဒီအရှင် तू မြတ်ကိုသူကပြုမူလိုက်တဲ့ဆင်းရဲဒုက္ခထက်ပိုအစတရာမကပုံပြီးတော့များတဲ့เนาะဆင်းရဲဒုက္ခကိုသူက
ခံစားရတယ်ယောဂဝေဒနာကို तू ကခံစားရတယ်ပေါ့เนาะအဲ့တော့ကျမကဟုတ်ပြီကျမအဓိကပြောချင်တာဘာလဲလို့ပြောရင်ကျမတို့ဟာဗမစိုးတရားကိုနှလုံးသွင်းပြီးတော့နေထိုင်နေတဲ့သူတွေဖြစ်တဲ့အတွက်ကျမတို့တွေဟာဘယ်ကိစ္စကိုမစိုးကျမတို့ကစိတ်ရှိဖို့เนาะဒေါသနဲ့မတုံ့ပြန်မိဖို့မလောဖို့ပေါ့เนาะဒါကိုကျမတို့ကထိမ့်သိမ့်ဖို့လိုပါတယ်အဲ့ဒီလိုပဲကျမတို့ကเนาะအပြင်းအထန်တစ်ခုဆိုလို့ရှိရင်လည်းကျမတို့ကเนาะပြောမယ်ဆိုလို့ရှိရင်တော့เนาะဟိုတရားရောက်ကတစ်ခုပြောလိုက်တယ်ဆိုလဲကျမတို့ကကျမတို့ကိုထိခိုက်သွားတယ်ဆိုရင်ကျမတို့ကချက်ချင်းပေါ့เนาะဟိုလောပြီးတော့တုံ့ပြန်လိုက်တာမျိုးမလုံမိဖို့ဒါအရေးကြီးတယ်လို့ကျမအနေနဲ့ဒါကိုလက်ခံမိတယ်ဘာကြောင့်လဲကျမကဒီဗျမစိုးတရားကိုကျမလေ့ကျင့်ပြီးတော့နေထိုင်နေတဲ့ကာလမှာเนาะအရင်တုန်းကကျမကတခုခုဆိုရင်ကိုယ်လာပြီးထိတယ်ဆိုရင်ကျမမွေလိုပဲချက်ချင်းပေါက်တာเนาะချက်ချင်းကို react လုပ်တယ်ဒါပေမဲ့ဒီဗျမစိုးတရားကိုနှလုံးသွင်းပြီးတော့နေထိုင်နေ chakra healing နေလုပ်တယ်เนาะမြစ်တာကျင့်စဉ်နေကျင့်နေအခါကျတော့ကျမအဲ့လို react မလုပ်တော့ဘူးเนาะတခြားသူတွေရဲ့ကိုယ်ပေါ်မှာတိုက်ခိုက်တဲ့စကားတွေเนาะမဟုတ်ဘဲနဲ့เนาะကျမကိုရှောက်ပြီးတော့ပြောဆိုတိုက်ခိုက်တာတွေကျမကြားရရင်လေကျမဘာမှမတုံ့ပြန်ဘူးเนาะတကယ်ကိုမတုံ့ပြန်တာဘာဖြစ်လို့လဲလို့ပြောရင်အဲ့ဒါတွေကိုကျမမယူဘူးလေเนาะအဲ့ဒါတွေပေါ်မှာကျမရဲ့ခံစားချက်ကလည်းဘာမှမရှိတော့အဲ့ဒါတွေကိုလည်းကျမမယူဘူးနော်ကျမကိုတိုက်ခိုက်တယ်ဆိုဩ तू ကကျမကိုလို့တိုက်ခိုက်တာလားဩအေးဟုတ်ပြီဟုတ်ပြီ तू ကျမအကြောင်းကိုတကယ်မသိလို့ပါကျမအဲ့လောက်ပဲကျမပြီးသွားတယ်အဲ့ဒီပုံမှာဟိုဒေါသထွက်တာလည်းမရှိဘူးစိတ်ဆိုးတာလည်းမရှိဘူးနော်တော့ကိုကမဟုတ်တဲ့အတွက်အဲ့ဒီပုံမှာကိုကအချိန်တစ်ခုယူပြီးတော့ပြန်ပြီးတော့နော်တုံ့ပြန်ပြောဆိုဖို့လေကျမအချိန်မပေးချင်ဘူးပေါ့နော်ဘာကြောင့်လဲလို့ပြောရင်ကျမတို့ရဲ့အချိန်ကြီးဟာအင်မတန်ကိုတန်ဖိုးရှိတယ်နော်စက္ကန့်နဲ့အမျှတန်ဖိုးရှိတဲ့အချိန်မျိုးကျမတို့ကဘာမဟုတ်တဲ့ကိစ္စတွေကိုကျမတို့ပေးမှာလားနော်အဲ့တော့ပြောမယ်ဆိုရင်တော့ဘသူနဲ့မှလည်းကျမကအပြင်းအထန်မငင်းခုန်ချင်ဘူးနော်နောက်ပြီးတော့ကြမ်းတမ်းတဲ့စကားတွေခက်ထန်တဲ့စကားတွေကိုလည်းကျမကမပြောချင်ဘူးနော်နောက်တစ်ခုက "तू ကငါ့ကိုဒီလိုလို့ငါ့တို့ဒီလိုလုပ်မယ်"ဆိုတာမျိုးတွေလည်းကျမကမလုပ်ချင်ဘူးဘာကြောင့်လဲကျမရဲ့အချိန်တိုင်းအချိန်တိုင်းကိုကျမကကုသိုလ်ကောင်းမှုကုသိုလ်လေးကိုကျမလုပ်ချင်တယ်ပြီးတော့တကယ်ကိုဗျမစိုးတရားကိုเนาะနှလုံးသွင်းပြီးတော့ဗျမစိုးတရားနဲ့ကျမတကယ်ကိုနေထိုင်ချင်တယ်အဲ့ဒါအကြောင်းကျမကเนาะလူများတွေကတိုက်ခိုက်လာတယ်ပြောဆိုလာတယ်ဆိုရင်လဲအဲ့ဒါဟာကျမပြုမယ်ကံမဟုတ်ဘူးသူတို့ပြုနေတယ်သူတို့ရဲ့ကံပဲဖြစ်တယ်ပေါ့เนาะအဲ့တော့ပြောမယ်ဆိုရင်เนาะ the power of patience เนาะဒီစိတ်ရှည်ခြင်းသီးခံခြင်းကိုကျမတို့ကပြုစုပြောထောင်တဲ့အချိန်ပေါ့เนาะအဲ့လိုပြုစုပြောထောင်တဲ့အခါမှာเนาะကျမတို့မှာဘာခံစားရလဲလို့ပြောရင်ကိုယ်ကိုဖြစ်စည်းနိုင်တဲ့အစွမ်းရှိတဲ့ပြင်းထန်တဲ့စိတ်ခံစားမှုတွေကျမတို့ရှိမှာမရှိတော့ဘူးဟာ तू ငါ့ကိုဒီလိုပြောအေးငါ့တို့ဘယ်လိုပြန်ပြောမယ်လို့ပြောရင်ကိုယ့်ရဲ့စိတ်ကเนาะကြမ်းတမ်းသွားပြီကျမတို့ရဲ့လေ့ကျင့်မှုတွေကပြောမယ်ဆိုရှေ့မှာလေ့ကျင့်ခဲ့တာတွေအားလုံးဟာဒီတစ်ချက်သေးနဲ့ကျမတို့ပြတ်သွားမယ်နော်ပြတ်သွားပြီမယ်ကျမတို့ပြန်တော့ထိန်းလို့ရတာပေါ့သို့တော်လည်းပဲကိုကလေ့ကျင့်ခဲ့ပြီးသားအဲ့ဟာကိုဘာမဟုတ်တဲ့ကိစ္စလေးနဲ့အပြတ်ခံမှာလားပေါ့နော်ကိုကဗျမစိုးတရားနဲ့ညီနေထိုင်မယ်လို့ကိုကဆုံးဖြတ်ခဲ့ပြီးသားလို့ဖြစ်တဲ့အတွက်တကယ်ပဲဗျမစိုးတရားနဲ့အညီနေထိုင်နိုင်ဖို့အတွက်တချို့ကိစ္စတွေမှာကျမတို့ကစိတ်ရှည်ဖို့လိုတယ်သီးခံဖို့လိုတယ်သီးခံနေဆိုတာကအရှုံးပြီးတာလည်းမဟုတ်ဘူးနော်အညံ့ခံတာလည်းမဟုတ်ဘူးသီးခံနေဆိုတာကကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာစွမ်းရည်ကိုမြင့်တင်လိုက်တာပဲနော်ပြောမယ်ဆိုရင်တော့သူ့ထက်ပိုပြီးတော့ကိုကစိတ်ပိုင်းဆိုင်ရာယဉ်ကျေးလိုက်တယ်နော်စိတ်ပိုင်းဆိုင်ရာစွမ်းရည်ကိုမြင့်တင်လိုက်တယ်ကိုကိုဖြစ်စည်းလောင်မြိုက်စေတဲ့နော်ဖြစ်စည်းလောင်မြိုက်စေတဲ့စိတ်အညစ်အကြေးတွေမဖြစ်စေဖို့အတွက်ကိုကိုကိုထိမ့်သိမ့်လိုက်တယ်အဲ့လိုပြောလို့ရပါတယ်နော်အဲ့တော့ဒါဟိုချက်တော်သူတွေကိုကျမကဒီကနေ့တက်ပြီးတဲ့သင်ခန်းစာကဘာလဲလို့ပြောရင်ကျမတို့
သီးခံခြင်းကစွမ်းရည်တစ်ခုပဲဆိုတာကိုကျွန်မပြောချင်တာပါ the power of patience ပေါ့နော်အဲ့ဒါကိုလေကျွန်မတို့ကပြောထောင်ဖို့လိုတယ်နော်ဒီဟာကဟိုမပြောထောင်ဘဲနဲ့အလေးအကျင့်မလုပ်ဘဲနဲ့ practice မရှိဘဲနဲ့ဘလုံးမှမရနိုင်ပါဘူးဒါကြောင့်နော်ကိုယ်ကိုတိုက်ခိုက်မှုတွေကိုကိုကတက်နိုင်ဆုံးမတုံ့ပြန်ပါနဲ့မတုံ့ပြန်မှုအတွက်အဲ့ဒီပုံမှာမတုံ့ပြန်လိုက်ရလို့တနှုံနှုံဒေါသကြီးဖြစ်နေရတယ်ဆိုလဲဒါမဟုတ်ဘူးပေါ့နော်ပြောမယ်ဆိုရင် तू ကဘာဖြစ်လို့ငါ့ကိုတိုက်ခိုက်တာလဲဟုတ်ပြီအဲ့လို तू တိုက်ခိုက်တဲ့အတိုင်းငါတကယ်ဖြစ်နေသလားတကယ်လည်းမဖြစ်ဘူးတကယ်လည်းမဖြစ်ဘူးဆိုဘာဖြစ်လို့ငါ့ရဲ့တမိုးရှိတဲ့အချိန်မျိုးသူ့ကိုပေးလိုက်မှာလဲဒါကိုပြန်ပြီးတော့စဉ်းစားကြည့်ပါเนาะနောက်တစ်ချက်ကเนาะကျမတို့မှာပြောမယ်ဆိုလို့ရှိရင်เนาะเนาะအကျိုးရှိတာပဲလူတယောက်ဟာပတ်တန်းဘလောက်ကြည့်ကြာအောင်နေရမလဲဆိုတာဘယ်သူမှမပြောနိုင်ဘူးအဲ့ဒီမပြောနိုင်တဲ့အချိန်မှာမကောင်းတာတွေကိုယ်ကိုစော်ကားထိပါတာတွေမှန်သမျှကိုကလိုက်ပြီးတော့ဖြည့်ရှင်းနေမယ်တုံ့ပြန်နေမယ်ဆိုရင်ကျမတို့ရဲ့တမိုးရှိတဲ့အချိန်ကြီးဟာကုန်သွားလိမ့်မယ်เนาะအဲ့တော့ကျမတို့ဟာဘလို့ပြောမလဲကိုယ့်ရဲ့အနာဂတ်မှာလေမေတ္တာ၊ကရုဏာ၊မုဒိတာ၊ဥပိ္ပခာအဲ့ဒီဗြဟ္မစိုတရားကိုပဲကျမတို့ကကျင့်သုံးပြီးနေထိုင်နေရင်ဟာမြတ်စွာဘုရားညွှန်ပြခဲ့တဲ့ဘဝနေထိုင်နည်းတစ်ခု lifestyle တစ်ခုဖြစ်တဲ့အတွက်အဲ့ဒါကိုကကျမတို့တွေကိုပို့ပြီးတော့စိတ်ကောရုပ်ကောစမ်းမာစေတဲ့ကုထုံးတစ်ခုလေဖြစ်ပါလေ။နော်အဲ့တော့မုန်တီးခြင်းနဲ့အမျက်ဒေါသနေနော်ကိုယ်ကိုဖြစ်စည်းနိုင်လောက်တော့ဖြစ်စည်းပြနိုင်တော့စိတ်မျိုးကိုဖြစ်စေတဲ့လောရဲ့မှန်သမျှအတွေးမှန်သမျှအပြောမှန်သမျှကိုကျမတို့ကမပြုတ်ဘူးဆိုတဲ့နော်ထိမ့်သိမ့်ချင်းနီးလန်းကိုကျမဒီနေ့ပြောခြင်းဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်တော့နော်ကျမတို့ဟာဗြဟ္မစိုးတရားကိုနှလုံးသွင်းထားသလိုပဲအစိုးတရားတွေကိုဘာမှမလုံမိအောင်ကျမတို့နော်ကိုရဲ့အဆူကိုနော်ကောင်းမှုတွေထဲမှာပဲကောင်းတဲ့အလုပ်တွေကောင်းတဲ့အတွေးတွေကောင်းတဲ့လုပ်ရက်တွေပဲဖြစ်သွားစေဖို့အတွက်ကျမတို့စိတ်ကောကိုကောပေါ့နော်ပြောမယ်ဆိုရင်တော့မနောကံဝစီကံကာယကံနော်ကံသုံးပါးစလုံးကိုကျမတို့ကထိမ့်သိမ့်ပြီးတော့နေထိုင်ကြမယ်လို့ကျမကထပ်ပြီးတော့နော်မေတ္တာရက်ခံပြီးတော့အကြံပြုတိုက်တွန်းပါတယ်အဲ့တော့ချစ်တော်သူများကျမတို့ဆက်ပြီးတော့လေ့ကျင့်ရမယ်နော်လေ့ကျင့်ခန်းလေးကိုဆက်ပြီးတော့လေ့ကျင့်ပါသင်ခန်းစာအားဖြင့်တော့နောက်ထပ်သင်ခန်းစာနှစ်ခုပဲကျန်ပါတော့တယ်အဲ့ဒီနှစ်ခုကိုလေကျမကမကြာခင်ရက်ပိုင်းတွင်းမှာချစ်တော်သူတွေကိုပြန်ပြီးတော့မျှဝေပေးမှာဖြစ်ပါလိမ့်ရှင်အဲ့တော့ဒီကနေ့တော့ဒီလောက်ပါပဲချစ်တော်သူများအားလုံးပဲကျန်ပါပါစေချမ်းသာပါစေဘေးကင်းလို့ရပြည့်ပြီနှလုံးစိတ်ဝမ်းအေးချမ်းကြပါစေရှင်ကျမတို့ပြတ်ဆုံးပါမယ်နော်